我这要人，是你弟弟了？谁没地方不行啊？我这要人是是错的了。谁没地方不行啊？这个后边啦，哎哎呀，把这面来了都，有把有我面了，把我来面了。有把有我面了。哎，那么慢慢慢来。对呀，每次面都有把油，每次面都有把油。哎，每次面啊有把油了是吧？谁说你了？有把油了，没家务在路边谁说的？每次个把我面都有把油。哎，就是老公在那撇多少的？哎，就是把撇多少喽？哎，卤的面把撇多少喽？老皮就要把这啥喽？这撇子碰啦，老爷谁得撇子话的？哎，这啥地方个？哎，路要要的，利润都要。原来我家里看的，我家里看的嘛，那谁说的是啦？哎，谁要你对的啦？把不了门捏个喽？哎，老公的啦，这口水你说不住叫血的喽？你哪个了不住叫你哪种？哎，没事叫明明，我不叫明明。哎，俺老婆刮擦刮擦多啊，俺那李亚明考的八个。李亚说出身高一点的名。哎妈，我说了哪里呀？八六年呢？哪里呀？说你那个家伙，我六六八的，你那干嘛都看你干？纽约去多少的？六六幺家的，没没没没那没去多少喽？都是讲，都是讲我们产哪屋来产哪的啦？有把用叫出来产哪的，咱们产哪屋了？哎，这个照顾的啦，我讲。老皮说人干没多干嘛就看你干的了不要一诺一诺哎呀一诺的嘛说了老皮说了马里嘎的嘛一诺的嘛就把的哎阿勇阿爸呀阿古都这样呀的不一诺的嘛嘛呀的不没地方的嘛所以老皮孤独的呀没地方的嘛把呀都不理他的嘛所以说家的老公的呀都我不啦哎呦哎呦这个没事年龄还有把有说的还有培养呗培养也在外面比的这边还这几天家的哎呦没比我就卡的对啊，如巴他们呢，这个文言呢，他都要留在手里的。如巴老不给他。如巴老不给他。对。不要有大大有力吗吧。不要有大大有力吗。不要有大大有力吧。不要有大大有力吧。不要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 有力吧。不我如果在说你要他那么来找你要说他那都嘎啦都就都没来找就是说骗一下骗好不啦就在那都是呢我说这个我不如果在要不一说哎你老给这个对不来哭老给慢了地把不着老皮慢了地了老皮说了个头卡着啥这不么干的么把我了把我了白地上要装手都在头上要的红花片不会地上要的红花片白要的不会说你我这年那这年也是那红你我这年那这年也是那不红酸你我这年那这年也是那四来几的啥地呢比我们说人谁说的上啥地呢说的上
ုံနဲ့ပြောမယ်ဆိုရင်နေဝတ္တိမှာဗျာဏပုံအဲ့ဒါဘဝရအဲ့ဒါဘာစိတ်တုံးဆိုလောကီစိတ်အဲ့ဒါဘာစိတ်တုံးလောကီစိတ်ပါဗျာအဲ့လိုလောကီစိတ်မှတရားတွေအခုဝင်းနေမှာအဲ့ပုံဆုံးမှာမိမ့်မိမ့်လေးအိတ်ရှင်နေပြီအဲအဲ့တော့ဟာနေဝတ္တိညာနာတင်ညာမှုမဲ့သွားကနေပြီဆိုရင်အဲနေဝတ္တညာနာတညာခေါ်တယ်မကြောက်နဲ့စိတ်ကကွာနေဝတ္တညာနာတညာကြီးတယ်အတညာဆိုတဲ့စိတ်လည်းမရှိဘူးလားရှိပါတယ်ခင်ဗျာဟာတညာကိုမုတ်ပြီးမဲ့ပြီးမျောသွားစိတ်ကတော့ကိုကတော့ဒီနာမှာစိတ်ကတော့ဟုတ်ငရဲဘုံနေပါလေဘုံကြောက်ရရောက်သွားတယ်အဲ့ဒါကိုနှစ်ကိုယ်ခွဲတယ်စိတ်နဲ့ဒီကိုကြီးနဲ့အတူတူပဲ။ဟောဝိဇ္ဇာတို့ဇော်ကြီးတို့ဆိုရင်အဲ့လိုကိုကြီးကိုဒီလိုထားပြီးခဲပြီးတော့စိတ်ကြီးကသွားတယ်။တိမေဝိဇ္ဇာဇော်ကြီးတကအဲ့ဒီကိုကြီးတဲ့သူ့စိတ်ကြီးဝင်သွားတယ်လို့ဆိုရင်စိတ်နဲ့ကိုနဲ့ဒါပဲအဲ့ဒီကိုကြီးကတော့မသိတော့ဘူး။ဒါပဲဟောစိတ်ကတော့အဲ့ဒီဟာပါလို့သိတယ်ဒီလူကြီးလိုပဲသိတယ်မှတ်ရတော့ဒီကိုကြီးကလူကြီးပဲလို့သိတယ်ဆိုတော့ဒကမာကြီးတို့လည်းအဲ့ဒီစိတ်ကလူကြီးလိုပဲသိတယ်အဲ့ဒါကိုမျက်စိနဲ့မြင်လာယူပါယုံနားနဲ့ကြားရတာတတ်တာယုံလို့ဆိုတော့ဒါကထုတ်တဲ့လမ်းလာရှိတယ်။ဟောတော့ဖြစ်တဲ့လမ်းမရှိဘူး။ဟုတ်ကဲ့လား။မှန်ပါဗျာ။ရိပ်မိလားအဲ့ဒီရိပ်မိ။ဟောနှဲ့မိလို့ပေါ့။အမဲကျုံမသေးဘူးလေ။မဲကြီးကတော့နှဲ့မိနာမှာငိုနေတယ်။ဖဲ့ဖဲ့ပြီးသမီးရဲ့ဆိုတော့သမီးရသေးသွားတယ်32နှစ်။မဲကြီးနဲ့နှစ်ယောက်ထဲနေတာ။တကောလုံးမနှောရောမျက်စီတွေရောဒီလူတွေကောင်းနေမှာမရှိဘူးအဲ့ဒီနှင်းမေထဲမှာရှိတယ်မေကြီးကမမြင်ရဘူးအဋ္ဌာခေါ်တယ်ဒီဝတ္ထုတွေဝတ္တန်ဒီအဝိဓုတွေနဲ့မေတ္တာလုပ်ခဲ့မှာတခါတခါအဝေးကြီးရောက်သွားတယ်ကြွက်ဆွေရောက်လာတာဟိုမှာမေကြီးကမှရွှေမျိုးတငယ်ချင်းမိတ်ဆွေဆစ်တဲ့လူရှိတယ်ဆိုကျော်ကဒီနားအကောင်ကြီးထားပြီးဟိုမှာရောက်ဟိုမှာဘာတွေလှုပ်ပြညာတွေလှုပ်ပြဟိုကလည်းဘာမှမသိဘူးအဲ့မဲ့တည်းမဲ့ဒီမှာတော့တုံလုံးကြီးပြင်ထားတယ်သူကတော့အင်္ဂလန်ရောက်အမေရိကန်ရောက်အဲ့ဒါဘာမှမလုပ်တော့မခွဲတော့မနှောကဘာအာယုံပြုတော့မာယုံပါဘုရားဓမ္မယုံကဘာတော့ပြင်းပြင်းအမေရိကန်အင်္ဂလန်ကဘာတော့အဲ့ဒီဒီစိတ်ရောက်သွားတယ်အဲ့ဒါမနှောနဲ့ဓမ္မယုံမနှောဓမ္မယုံနှစ်ပါးဆုံးကမနှောဓမ္မယုံနှစ်ပါးဆုံးကမနှောဝိညာဉ်ပေါ်မြဲပင်မနှောဝိညာဉ်ပေါ်မြဲပေါ်ရင်မရွဲ့ထုတ်ရောက်မြဲပေါ်ရင်မရွဲ့ထုတ်ရောက်မြဲအဲ့လိုမနှောဝိညာဉ်ကြီးပေါ်ပြီးချုပ်သွားဆိုဘယ်ရောက်သွားတော့မချုပ်ဘူးလို့ဆိုရင်အဲ့ဒီလောကီတွေပဲကိုရောက်နေအဲ့လိုအတိဒီကိုရောက်ရှိသေးလားရှိတော့ပါဗျာမနှောဝိညာဉ်ကောရှိသေးလားရှိတော့ပါဗျာအဲ့လိုမရှိမှအရှိမလုံးနဲ့အဖြစ်လောက်ပါဘာလဲတော့ဒီကမာကြီးတွေကအဖြစ်အခုသမီးလေးနဲ့ဒီနေ့နှစ်ယောက်တည်းနေတယ်ကိုကသေသွားပြီသမီးတယောက်ကအင်္ဂလန်ရှိတယ်ကိုရောက်သွားပြန်ပြီဒီကတော့ဒီအမေကြီးဆိုငိုတော့ဟောကြတော့ဟောသင်မမသိဘူးသမီးလေးတွေပုတ်ပြဗားလေးတွေလှုပ်ပြဘာမှလည်းမသိဘူးတစ်ချောက်တယ်ဘာချောက်တကယ်မေကြီးဟုတ်သေးလားဟုတ်တော့ပါဦးခင်ဗျာထင်တော့မထင်ဘူးလားထင်ရပါလားခင်ဗျာထင်တာပါတော့ဥဒုစင်တကယ်ရှိတာဟုတ်ကလားဟုတ်ပါဦးခင်ဗျာ
တကယ်ဟုတ်မှနိဗ္ဗာန်ရောက်တယ်အခုသာသမီးရေအာမဟုတ်ဘူးအဲ့လိုသိမှမသိရင်တော့ခါလဲခြားကြလေတာပဲမသိရင်ဘာဝတ္တုံသိတယ်သိတယ်တော့ပါလားအဝိဇ္ဇာဘာဝတ္တုံသိတယ်တော့ပါလားအဲ့အဲ့လိုသင်ထားတာကအဲ့လိုအလကားမဟုတ်ဘူးအဲ့လိုဟာတွေမဖြစ်အောင်လို့မနှောကပဲမရှိတော့ဝင်ထဲမှာရှိတယ်ဓမ္မယုံကပဲမရှိတော့အင်္ဂလအမေရိကန်မှာရှိတယ်ဓမ္မယုံကပဲမရောဘူးအဲ့လိုခွဲရတယ်မခွဲရလို့ရှိရင်တခါလဲကိုယ်လည်းရောက်ရောခွာလည်းမသိဘူးမသိတော့ကိုယ့်အကူဝင်နေနေတယ်ဒီတော့မှလူစကောင်ကြီးကငိုခြင်းနေငိုလည်းငိုတာပါပဲငိုပဲနဲ့အတံမပြရဘူးသူ့ကအဲ့ဒါမဟုတ်လို့တော့မဟုတ်လို့တော့လို့မသိလို့ရှိရင်အဝိဇ္ဇာဖြစ်တာပေါ့သိပေးရတယ်ဒါကလောကကြီးဖြစ်ပုံဘာဖြစ်ပုံတော့လောကကြီးဖြစ်ပုံပါဗျာမျက်စိနဲ့ယူပါရုံမြင်ရုံတင်တော့ဘာလောကုတ္တရာဖြစ်လို့လောကုတ္တရာမှန်လောကီမှန်သိရလားသိရပါဘူးဘာကုမငြိမ့်မနေနဲ့တကယ်မသိလို့ချင်းတကယ်မသိတာကြီးဖြစ်သွားတယ်အဝိဇ္ဇာဝိဇ္ဇာကိလေသာဝဲကိလေသာဝဲအဝိဇ္ဇာတဏှာဥပါဒာကိလေသာဝဲအခုယောမကပထမဆုံးပြောမှဥပါဒာမလောက်ဘူးလေမရှိသေးတော့ဥပါဒံမရင်ဘာဖြစ်သလဲဥပါဒံမလုပ်တော့ရှင်အဲ့ဒီကံဖြစ်သေးလားဖြစ်ပါပါဘုရားဒီအဲ့လိုဟာတွေကိုသူဆိုရကြနာသင်ပေးနေတာဘာဘူးလို့ဖြစ်တယ်မပြင်းမလဲမပြင်းပဲပြည့်နေတယ်အခုထိုင်းနေတာဘာကြီးတော့ဖြစ်ပါပါဘုရားဥပါကဝိညာဘာတွေလုံးလုံးတော့ထိုင်နေလို့ကိုလုံးဝိပါကဝကြီးကဘာလုံးလုံးတော့ထိုင်နေလို့ကဘာဘာတော့ကာယကံထိုင်တာဘယ်လိုပဲထိုင်တော့ဝိပါကကြီးဝကြီးကထိုင်နေငွေအဲ့ရကြီးကတော့ဘယ်လိုအဲ့တော့ဝိပါကဝကစိတ်မရှိတော့ဘူးဋိဒံနေဘဝစိတ်မရှိတော့ဘူးဆိုရင်ဒီအဲ့ရကြီးကဘာကြီးရောသုံးလုံးကြီးပဲရှိတော့တယ်ခွဲရတယ်အတိဘယ်လိုတန်လျာလဲဆိုတော့သိအောင်အင်္ဂလန်အမေရိကန်ဆိုတော့ဘာအာယုံလုံးဓမ္မအယုံမှာကမ္မမနှောနဲ့ဓမ္မယုံနဲ့အဝါပြုအောင်လို့ပွဲအောင်လို့ပြောနေတာကွဲလားမနှောနဲ့ဓမ္မယုံမျက်စိနဲ့ယူပါယုံတော့ကွဲလားကွဲပါတယ်ခင်ဗျာနောက်ဘဝလို့ဆိုတော့မနှောနဲ့ဓမ္မယုံနဲ့ပဲဆိုင်နေမနှောနဲ့ဓမ္မယုံကလည်းအခုမျက်စိတွေနဲ့ဆိုင်နေအဲ့ဒါမနာယနာပပခေါ်တယ်အခုလို့ကွဲမှနော်မျက်စိမြင်တော့မျက်စိမြင်တော့ပါရဲ့ပါရဲ့ပဲဒီကမာကြီးကိုဟုတ်ကြလားဟုတ်ပါပါဘုရားတင်းရန်အဲ့ဒီယူပါယုံရှိသေးလားမရှိတော့ပါဘူးဘယ်ယူဘယ်ရောက်သွားလဲဓမ္မယုံဖြစ်သွားပြီးခဲ့တဲ့အတိတ်ဆိုရင်ဓမ္မယုံပြတ်သွားတယ်အခုယူပါယုံနေမှာသမီးလေးရှိသေးတယ်သားလေးရှိသေးတယ်ကိုကသေးသွားပြီအဲ့ဒီစိတ်ကြီးကမနှောကြီးကဘယ်မှာရောက်နေမိဒီမှာရောက်နေတယ်ဘယ်မှာရောက်နေတော့ဘယ်မှာရောက်နေပါ့မိကဘာအာယုံလုံးအသက်ရှိတော့ကဘာအာယုံလုံးဘာအာယုံလုံး
အဲ့လိုကြွဲရတယ်။ကဲမိဟုတ်သေးတာကိုသေးတော့မဟုတ်ပါဘူးခင်ဗျာ။အဲရှိဆုံးကတော့မိဟုတ်ကလားမဟုတ်ပါဘူးခင်ဗျာ။မျက်စိမင်းတို့မြူပါယုံလို့ဆိုတာတော့သူပင်စပဇာနာတိဆိုတာတော်တော်တာသွားတယ်ဒီပြန်ဟာဒီမပါဘူးအဲ့ဒါဒီခေအောင်ရောက်တယ်အခုအတန်ကြားတယ်ဖို့စင်ကြီးအတန်ဆိုတော့ကဲခုရှိသေးလားရှိသေးပါဘူးခင်ဗျာဒီကပြစ်စုံပံအတန်ကတော့မရှိဘူးအတိတ်ကမရှိဘူးလားရှိသလားရှိပါတယ်ခင်ဗျာအမှတ်ရတယ်ဟိုကလည်းဘယ်ရောက်မှန်းမသိဘူးအမှတ်ရတယ်အမှတ်ရရင်တော့မသေးသွားတယ်အဲ့လူကြီးပဲရောက်သွားတော့ခေါ်စိန်လို့ဆိုတာကြီးကိုသွားရောက်သွားရမျက်စိမြင်ပါတော့မနှောမနှောပါဗျာမျက်စိမြင်ပါတော့မနှောပါဗျာအတံမြင်ပါတော့မနှောပါဗျာအဲ့လိုဒါဆင်ကျင်လိုက်ရင်မနှောဖြစ်သွားတယ်အဲ့ဒီဆင်ကျင်တာကကုလိုအကုလိုဖြစ်သွားတယ်အဲ့ဒီဟာကအဲ့ဒီဘုံလိုရောက်သွားရဲ့အဲ30ဒုံကအဲ့ဒါလိုကိုယ်စိတ်နဲ့အခုလေးတင်ဓမ္မယုံဝင်ထဲမှာဓမ္မယုံမရှိဘူးလားကြည့်လားရှိပါဗျာအခုတည်သွားရင်ဘယ်ရောက်သွားမလို့ဓမ္မယုံဓမ္မကြီးတွေမဟုတ်ဘူးတော့အာယုံနဲ့စိတ်ကွဲအောင်ကြိတ်ဆောစမ်းအာယုံနဲ့စိတ်ကွဲအောင်ကြိတ်ဒီဟိမခေါ်ပဲဒီဟိမခေါ်ပဲအဲ့အဲ့ဒါကိုဖွဲပြောနေတယ်ပြောရတာအလကားပဲဆိုရင်အလကားပဲဖြစ်သွားမှာအရာမဆင်မှုကွဲသွားပြီဆိုရင်အဲ့ဒါနိဗ္ဗာန်ရောက်သွားတယ်ရိပ်မိလားရိပ်မိပါဘူးနတ်ဘဝရောက်မှလားကွဲရန်ရောက်ရပါဘူးခင်ဗျာနတ်ဘဝဆိုဘာအာယုံဆုံးဘာအာယုံပါခင်ဗျာကဲနတ်ဘဝဓမ္မအဲ့လိုအာယုံနဲ့တွေ့စိတ်ကိုခွဲမနေကြိုးစားနေဗျာစတော့နဲ့ဟောထားတာအဲ့လိုမှမသိလို့ရှိရင်တော့ကိုပြောဒီပြောမပြောဘူးလားပြောတယ်လားပြောပါရဲ့ဗျာအာယုံနဲ့တွေ့စိတ်ကိုခွဲအာယုံနဲ့တွေ့စိတ်ကိုခွဲအင်္ဂလန်အင်္ဂလန်ရှိတဲ့သမီးလေးကဓမ္မယုံမှာပဲလို့ဓမ္မယုံမှာသိလိုက်လို့ရှိရင်အဲ့ဒီဒီရောက်သေးသလားမရောက်ပါဘူးဗျာပဲရောက်သွားမလို့အဲအာယုံကိုသိမကတ်ကြီးအာယုံကိုသိမကတ်ကြီးအာယုံမှာသိလိုက်လို့ပါသူကမသိဘူးဖြစ်နေတယ်တကယ်မြီးမှန်တန်ရောက်ရင်ကလည်းအဲ့လိုပဲမြီးလို့မှတ်အာတော်ကလည်းမြီးလို့ဆိုပြီးတော့ဖုံးထားတယ်မဟုတ်တာတွေကိုအဟုတ်လို့တာကိုအဝိဇ္ဇာခေါ်ရဲ့ပြင်းရပြင်းတော့ဟုတ်တာပေါ့အဝိဇ္ဇာနဲ့ကြလို့ဟုတ်သွားရဲ့အဝိဇ္ဇာမရှိဘူးဆိုဟုတ်သေးလားမဟုတ်ပါဘူးခင်ဗျာညာကအဲ့လိုကောင်းမှာကောင်းမလားအာယုံနဲ့စိတ်နဲ့ခွဲရမယ်အဲ့ဒီအာယုံကအာယုံပဲအာယုန်နဲ့အဲ့ဒီဓွာရနဲ့နှခုပေါင်းတဲ့ခါမှာစိတ်ဖြစ်တယ်စိတ်ကြီးရတဲ့အဲ့လိုရှိနေတာမဟုတ်ဘူးအာယုန်နဲ့တွဲစိတ်ကိုခွဲအာယုန်နဲ့တွဲစိတ်ကိုခွဲအဲ့ဒီအာယုန်နဲ့စိတ်ကမှခွဲနေပြီမရှိတော့ဘူးစိတ်ကလည်းအနိစ္စဆိုတော့မရှိတော့ဘူးပေါ့အာယုန်ကလည်းအနိစ္စဆိုတော့လက္ခဏာတွေပြနေတော့ပြီးတော့အနတ္တလို့ဆိုလိုက်တော့ကဲကိုကြီးကြည်သေးလားမရှိတော့ပါဘူးခင်ဗျာအာမင်းရင်တာမရှိတော့ပါဘူးတကယ်သေးသွားရင်တကယ်ရှိဦးမှာအခုအဲ့လိုခရုဆိုင်ပါလို့ဆိုနေတာထိုင်နာကြီးကဘယ်သူတော့ပြန်ပါပါဘူးခင်ဗျာခုထိုင်နာကြီးဘာနဲ့သိတော့ထိုင်နာကြီးကဝန်းကအနာကြီးနေနဲ့ဖြစ်နေပြီစိတ်ကပဲရောက်နေတော့နာတာကြီးရောက်နေနာတာကဘယ်ဘက်ကနာတော့
အဲ့လိုဒီမှာငါကနာတယ်ဆိုအဲ့ဒီပဲရောက်သွားတာဝိနာကနာမကြည့်ဘူးလားသောကြည်သံဝိနာကနာကွဲလားဝိနာကနာသူကဆဲတော့ကရိုက်လိုက်တယ်ဘာနာပြစ်သွားတော့ကနာကနာအကောင်ကြီးရပါအကောင်ကြီးတော့ဝိပဿနာပါဘုရားအဲ့ဒါဝိညာဉ်ကြီးဖြစ်နေတယ်အဲ့ဒီဟာကြီးဘယ်လိုတပည့်လောကီတွေဖြစ်မနေဘူးလားဖြစ်ပါပါဘုရားအဲ့လိုဆင်းရင်တော့ညာမရှိဘဲနဲ့တော့မှိမ့်မင်းကြီးလိုက်နားထောင်ရင်ယုံလေးနားထောင်မနေနဲ့ညာကတခါလဲကျဲသွားဘယ်လိုပြောနေနေနိဗ္ဗာန်ရောက်နေမျက်စိကလောကုတ္တရာမျက်စိကလောကုတ္တရာသီယယုတ်ဓာတယုတ်ဤမပါသီယယုတ်ဓာတယုတ်ပါသိခေသာတနာနိရုဒ္ဓမာနာနိရုဒ္ဓတိသီယယုတ်ဓာတယုတ်ပါသီယယုတ်ဓာတယုတ်ပါသီယယုတ်ဓာတယုတ်ပါအဲ့လိုဟာရောက်သွားတယ်အဲ့ဒါသောနေမျက်စိကလောကုတ္တရာဆိုရင်အခုမျက်စိတွေဘာမြင်ရမလို့သမမပါသီယယုတ်ပါဗျာမိတ်ထားတဲ့အသိဟာယူပါယုံမဲမြင်ရမယ်မဟုတ်လားမှန်ပါပါဘုရားဒီတော့မျက်စိကလောကုတ္တရာမျက်စိကလောကုတ္တရာယူပါယုံကလည်းလောကုတ္တရာယူပါယုံကလည်းလောကုတ္တရာပိယယုတ်ဓာတယုတ်မပါပိယယုတ်ဓာတယုတ်မပါအဲလောဘမှုစိတ်မပါတော့ဘူးလေအဲဒါနိဗ္ဗာန်ရောက်နေပြီဒါဘုရားဟောကလောကုတ္တရာဟောနေတယ်နားထောင်လို့မဟုတ်ဘူးနာကကြာပြီဆိုရင်ပြက်သွားတယ်အတန်ကလည်းကြာပြီဆိုပြက်သွားပြီအစွဲတန်းဥပါဒံမလုပ်ဘူးဥပါဒံမလုပ်တော့အဲအဲ့ဒါလိုအဲ့လိုဆက်ချင်းနေပါမရောက်ဘူးလားရောက်သလားရောက်ပါပါခင်ဗျာဆက်လက်တွေးကြည့်ပါဘောကဆက်ခုလောကေဆက်ခုလောကေပိယရူပံတာတရူပံပိယရူပံတာတရူပံအဲစာကအဲ့လိုတရားကအဲ့လိုဟောထားတယ်မျက်စိကလောကကြီးတဲ့အဲ့ဒါပိယယုတ်တာတယုတ်ဖြစ်နေတယ်တဲ့ပြီးတော့ဣစ္ဆရာတဏှာဖြစ်နေတယ်ဣစ္ဆရာတဏှာဥပ္ပဇာမနာဥပ္ပဇတိတရားတော့မျက်စိကလောလောကီလောကီမဟုတ်တော့ဘူးမျက်စိကလောကုတ္တရာလောက်လိုက်တယ်မျက်စိကသဘုပ္ပဒါရအကြီးဒီပါယုံကလည်းအရှင်လေးဆိုတာကြောက်ဒီဟာလေးကြောက်လို့ခေါ်တယ်လို့ကြောက်ပဲရှိတယ်ကြောက်ကြပါတော့အတန်ကကြောက်အဲ့လိုကြောက်လို့အတန်လေးရှိလို့အရှင်ကလည်းကြောက်လို့ပဲရှိတယ်အရှင်ကအရှင်နဲ့နောက်မလို့ဆက်နေတယ်အတန်ရှင်နဲ့နောက်လို့စကားမဖြစ်ဘူးလားပါပါဘုရားအရှင်လည်းရှိနေတော့ဆိုတော့အရှင်ပြင်နေတယ်လူပြစ်သွားတယ်စိတ်နဲ့ဉာဏ်နဲ့ခွဲထားရတော့ဩဉာဏ်နဲ့မှလူတွေဘာတွေမရှိတော့ဘူးမျက်စိလောကုတ္တရာမျက်စိလောကုတ္တရာလောကုတ္တရာဆိုဉာဏ်မျက်စိကြီးကလောကုတ္တရာဖြစ်သွားပြီလောဘုဒ္ဓါဆိုကပိယယုတ်တတယူလောဘမှုရေခေါင်းနဲ့မျက်ခွမပါတော့ဘူးမျက်စိဆိုတဲ့ကဖြစ်ပြသွားပြီးမရှိတော့ဘူးမျက်စောပြဟောတာဝိပဿနာဟောတယ်ဆိုတာအဲ့လိုအခုချက်ချင်းဟောချက်ချင်းမရှိတော့ဘူးပြီးတော့မဟုတ်ဘူးလားဟုတ်တယ်လားဟုတ်ပါပါဘုရားသမ냐မေ့နေတဲ့ခါကျမှမဟုတ်ပဲပြည့်သွားတယ်လူတဲ့ရောက်သွားတယ်အဲ့ဒီမြတ်စွာဘုရားကအဲ့ဒီထဲမှာနှစ်ခုဟောထားတယ်လောဘီရောလောဘုဒ္ဓရာဣစ္ဆေသာတနာဣစ္ဆေသာတနာနိရုဒ္ဓမာနာနိရုဒ္ဓတိနိရုဒ္ဓမာနာနိရုဒ္ဓတိမျက်စိကတဏှာမဖြစ်ဘူးတဲ့
ကိယာယုတ်တာတယုံမဖြစ်ဘူးဟုတ်ဘူးမဖြစ်တော့ဘာဖြစ်သွားလဲလောကုတ္တရာဖြစ်သွားပါဥပါဒံဖြစ်သေးလားဖြစ်ပါပါဘုရားအနုပါဒံဟောတယ်မြတ်စွာဘုရားဥပါဒံမလုပ်ဘူးဆိုတော့ဟုတ်အဲ့ဒါလေးပြောနေဥပါဒံမလုပ်ဘူးဥပါဒံမလုပ်ဘူးဥပါဒံလုပ်ရင်ဘာဖြစ်သလဲကံဖြစ်ပါတယ်ဗျာကံဖြစ်ရင်ဘာဖြစ်သွားတော့ဝိပယ်ဖြစ်ပါတယ်ဗျာအဲ့ဒါကိုအဲ့ဒါဘာနဲ့သိရမလို့ဆိုတော့ကံဆိုဘယ်လိုဟာတော့သောသောပါဗျာကံဆိုဘယ်လိုဟာတော့သောပါဗျာဝိပယ်ဆိုဘယ်လိုဟာတော့ကတားရောဘုပ္ပဘုပ္ပဆိုဘယ်ဟာရောဥပါဒံမလုပ်ဘူးဆိုတာကဘယ်ဟာရောအဲ့ဒီသောမှာပါတော့ညာကဘယ်တော့ကောင်းတာရောနင်းတော့ဒီလိုကြည့်အောင်ညာရောက်ကလားသောကိုလည်းမှတ်ထားအာယုံသောကတားယုံဘုပ္ပပဲဒီကိုကောင်းကြီးမထားနဲ့သောတော်ဒီကောင်ကောင်းကြီးလည်းပါလားမှန်ပါပါဘုရားဒါပဲနဲ့ပါတယ်တော့ကုသိုလ်အကုသိုလ်ကုသိုလ်အကုသိုလ်ဆိုတာပါတော့ကံကံကံနဲ့ကံသင်္ခါရနဲ့သင်္ခါရပေါ့အနိစ္စလည်းအနိစ္စဘုရားဓမ္မဆိုတာလည်းသူ့ပဲဟောတာပဲသင်္ခါရဆိုတော့အဲ့ဒီသောကိုဟောနေတယ်သင်္ခမကြီးကိုထည့်ပါရှိတော့သောရှိတယ်ပါရှိတော့ပါပါပါဗျာအဲ့ဒီသောကဘာတော့ကာပါပါဗျာကြိတ်မိလိုက်ကြလားကြိတ်ပါဗျာခရီးလေးဆွန်းတော်တင်လိုက်တဲ့ဆွန်းကတ်လိုက်တဲ့အဲ့ဒါလေးကဘာလေးတော့ကုသိုလ်သောပါဗျာသောကလေးတကာကြီးတော့ဟုတ်ကလားဟုတ်ပါဗျာဒီခွဲပြောတာဝိပဿနာဆိုတာချင်းရောက်ပါတယ်မဟုတ်လည်းမဟုတ်ဘူးလားပါပါရေဘယ်တော့သက်ရှင်တော့ပါပါရေပါပါရေတက်ဆိုပြီးသွားပြီဒီတော့စိတ်ထဲမှာစွဲနေတဲ့ဥပါဒံကရှိသေးလားရှိတော့ပါဗျာမရှိရင်အဲ့ဒီစိတ်ကဘယ်လိုနေတော့ရှိပါပါဗျာအဲ့ဒါလိုအဲ့ဒါဥပါဒံမလုပ်ဘူးတော်လည်းစောင်းဥပါဒာမလုပ်ဘူးကဲဥပါဒာမလုပ်တော့ကံပြုတ်တာပေါ့ဥပါဒာမလုပ်ရင်ဘာတော့ကံပြုတ်ပါလားအဲ့ဒါကံမလုပ်တော့ဟောဝိပက်ဖြစ်သေးလားဝိပက်ဖြစ်ပါဘုရားဓမ္မကြီးတော့မှာစိတ်တရားတော့ကိလေသာတော့အနုတရားတော့အနုတရားတော့ဆိုတော့အနုတရားဆိုတာအဲ့ဒီဝိပက်မှာကိန်းတာကုသိုလ်အကုသိုလ်ဖြစ်တဲ့အခါအနုတရားကိန်းတယ်အဲ့လိုအနုတရားကနောက်တာအနုတရားဆိုတာကိလေသာရှိနေတဲ့ဘောစိတ်တရားကိုမှတ်ထားစိတ်တရားမှတ်ထားအနုတရားသိခြင်းဒါဝိပက်မှာကိန်းနေတဲ့ပုံပြိစ္ဆုတ်ပါလဲသူရှိတာမဟုတ်ဘူးအဲ့ဒါကြောင့်ကိန်းနေတယ်လို့ပြောရတာအတိတ်လည်းမရှိဘူးအနာဂတ်လည်းမရှိဘူးပြိစ္ဆုတ်ပါလဲမရှိဘူးအဲ့ဒီအနုတရားအဲ့ကိန်းနေတယ်ဆိုတာအကြောင်းပေါ်လာလို့ရှိရင်နောက်ဥပတိပင်နဲ့ဖြစ်မယ်ဆိုရက်သဘောရှိတာအဲ့ဒါအနုတရားခေါ်တယ်စိတ်တရားစိတ်မဖြစ်ခင်အဲ့ဒါဖြစ်သေးလားဖြစ်တယ်ပါဗျာသူကအမေရိကန်စိတ်မဖြစ်ရင်အဲ့ဒီအမေရိကန်ရှိတဲ့ကလေးတွေတူတွေအမှတ်ရသလားမှတ်ရပါဗျာအဲ့လိုနောက်တကအမှတ်ရတဲ့တကကြီးရတော့အဲ့ဒီဟာတွေမဖြစ်ဘူးလားဖြစ်ပါတယ်ဗျာအဲ့ဒါလိုအဲ့လိုအဲ့လိုအဲ့ဒါအနုတရားကိန်းတာကုသိုလ်အကုသိုလ်ဇောရှိလို့ရှိရင်ဘာရှိတော့ဘုရားဘုရားအဲဝိပက်ပဲဇောမှာเนาะဒီက
ဥပါဒံမတုံးဘူးဆိုတော့ဒီသောကိုမကျော်လွန်ဘူးလားကျော်လွန်တယ်လားကျော်လွန်ပါဗျာအဲကံကိုကျော်လွန်သွားတယ်ရိပ်မိလားပထမဆုံးကောင်းတာတွေကိုဉာဏ်တော်တော်သုံးတော်အဲကံကျော်တာမကျော်ဘူးလားကျော်တယ်လားကျော်ပါဗျာဥပါဒံမတုံးဘူးဆိုရင်အဲ့ဒီကံကရှိသလားမရှိပါဘူးဗျာအခုရောက်ရဲမိမ့်မလဲဆိုဘာတွေတုံးနေတယ်တော့ဥပါဒါတုံးနေပါတယ်ခင်ဗျာကဲမျက်စိကလောကုတ္တရာဆိုတော့ကံတွေတုံးနေလားကံတွေတုံးပါခင်ဗျာဒါတိစ္ဆာခိစ္ဆာဒါဝိပဿနာဆိုအဲ့ဒါလိုညာမျိုးမှကံဆိုတာကဝိဇ္ဇာဖြင့်ဖယ်ရောက်သွားတော့သောရောက်ကံသာဝိဇ္ဇာဖြင့်ဖယ်ရောက်သွားတော့သောရောက်ပါဘုရားဥပါဒါမတုံးဘူးလို့ဆိုတော့အဲ့ဒီသောရောက်သေးသလားမရောက်ပါဘူးဘုရားကံကြောမတော်ဘူးလားကြောပါဘုရားအဲ့ဒီကံကဝိဘက်မဖြစ်ဘူးကံမဖြစ်တော့ကရိယာဖြစ်သွားတယ်ရင်းပြီလားရှင်းပါဘုရားအဲ့လိုမိတ်ပြီးတော့ငင်ငင်လေးနဲ့တမာတိညာမလုပ်နိုင်တော့ဒီကပညာပြောနေတယ်တမာတိကဟောရောက်တယ်30တပုံရောက်တယ်ကြည့်ညာကရောက်သေးလားမရောက်ပါဘူးခင်ဗျာညာဆိုတမာဒိဋ္ဌိခေါ်တယ်သက္ကုကဏီညာနာကဏီသက္ကုကဏီညာနာကဏီဘုရားဟောလဲထင်ရှားရှိသည်ဘုရားဟောလဲထင်ရှားရှိသည်အဲ့လိုဟာလေးအဆက်အဆက်အဆက်တော့အဆက်တော့အလုံးလုံးတဲ့ဆိုတာဘာကိုပြောတဲ့တော့ဘောကိုပြောတာကုသိုလ်လည်းဖြစ်မယ်အကုသိုလ်လည်းဖြစ်မှာပေါ့ဇံလည်းဖြစ်မှာပေါ့မက္ကရာကိလေသာတတ်တော့ကုသိုလ်အကုသိုလ်မဖြစ်ဘူးလုံးတဲ့ဘုံကတော့ဖြစ်ပြီသုံးတဲ့ဘုံကဘာနဲ့လာတော့ဆိုတော့ဥပါဒံနဲ့လာသုံးတဲ့ဘုံဘာနဲ့လာဥပါဒံနဲ့လာပါဗျာကဲဉာဏ်ကဘယ်လောက်ဉာဏ်ကောင်းသွားတော့ဘုရားဉာဏ်ပြည့်လိုက်ဒါဥပါဒနာပြည့်စရာသာသနာ့ဘုရားဗျာအဲအဲ့လိုလေးဆိုလိုက်ဉာဏ်သုံးဖို့ဉာဏ်သုံးဖို့ပါသုံးတဲ့ဘုံကဘယ်ထဲမှာရှိတုံပြောစမ်းကုသိုလ်ဥပါဒံထဲမှာရှိတယ်။ဟောကံဖြစ်တဲ့ကံပြုတော့ဝိပ္ပတ္တိ။ဥပါဒံထဲဥပါဒံဆိုတဏ္ဏအဝိဇ္ဇာတဏ္ဏဥပါဒံမရှိဘူးလား။ရှိပါသေးတယ်။ဘာဝတ္တုံ။ရှိနေတာပါဗျာ။အဲအဲ့ဒီဝတ္တုံမှတော့မပြတ်ဘူးနဲ့။ဝတ္တုံမှလဲတာကိုတန်တရာခေါ်တာကိုဒီကတန်တရာဆက်ကံအကွက်ကိုမလေးအောင်ဆက်အမြောက်ဆက်ပြင်ပြောက်ပြဲနှင်းချေဆိုတဲ့ဟာတွေနဲ့ညာနဲ့သင်္ခါရဆိုတဲ့ကံကွက်သင်္ခါရဆိုဘယ်ဟာတော့ဘုရားအာတေကုသိုလ်အကုသိုလ်သောသောဘာဝတ္တုံကမ္မာဘုရားအဲဒီကမ္မာကြီးကဝိမန်လို့တိသလားငါလို့တိသလားဝိမန်တိသလားဘုရားအဲ့ဒီဝိဟာအနတ္တအဲ့ဒီဝိကဘာတော့အနတ္တဘုရားဝိသုံးကအနတ္တလေအနတ္တနဲ့အတ္တကိုပြောနေတယ်ဥပါဒံရှိရင်အတ္တရှိတယ်ဥပါဒံမရှိဘူးအနုပါဒံရှိတယ်ဆိုရင်အနတ္တပါဘုရားအဲအနတ္တဆိုအနတ္တလက္ခဏာသုံးယက္ခဘုရားအဲ့ဒီတုတ်ကကြာတာအဲ့ဒီဥပါဒံထဲမှာရုပ်တွေမပါဘူးလားမပါပါဘုရားဝေဒနာရောမပါဘူးလားမပါပါဘုရားသင်ညာရောမပါဘူးလားမပါပါဘူးသင်္ခါရရောမပါဘူးလားမပါပါဘူးဝိညာဉ်ရောမပါဘူးလားမပါပါဘူးအဲ့ဒီခန္ဓာဘာခန္ဓာတော့ဘာခန္ဓာအဲ့ဒီခန္ဓာအနတ္တတဲ့ဒကာကြီးကတက်တက်ကိုလုံးဝမဟုတ်ဘူးဒါပဲနဲ့အစွဲနဲ့ဟုတ်အယုတ်ရေးထားတယ်ဖြေးမပါပဲနဲ့အယုတ်ဖြစ်ကလားမဖြစ်ပါဘူးခင်ဗျာဒီအယုတ်ပြောတကယ်လူမမဘူးလားမှန်ပါပါပါဗျာဒါကြီးကိုအဲ့လိုသဘော
ဥပါဒါမဆွဲဘူးလို့ဆိုရအောင်မှတ်ထားကံပြုတ်ပြီးကံကြော်တဲ့ဟာမျိုးဥပါဒါရှင်ရင်ဘာရှိတော့ကံရှိပါပါဗျာတခါကြီးတော့ကိုယ့်ကိုယ်ကိုယ်လည်းမဆွဲဘူးလားဆွဲသလားဆွဲပါဗျာဆွဲရင်ဘာတော့ဥပါဒံကြောင့်စကားမပြောဘူးလားပြောပါဘူးဗျာဥပါဒံကဘာဝတ်တော့ဘူးပြောပါဘူးဗျာစကားပြောတာကဘာဝတ်တော့ဘူးပြောပါဘူးဗျာအဲ့တော့ပြောရေးပြလားပြောပါဗျာပထမတန်းပြောနေတယ်ကိုယ့်ကိုယ်ဝတ်သုံးပါးကြီးဖြစ်ပြီလားအနတ္တလို့ဆိုရင်လားပထမတန်းပြည့်ရမှာအာသူအဲ့လိုဟာကုန်အခုစကားပြောတာကဘာဝတ်တော့ဘူးပြောပါဘူးဗျာဥပဒံကဘာဝတ်တော်ကြီးရပါပါဗျာခမင်းချက်တာတွေကဘာဝတ်တော်ကြီးရပါပါဗျာဥပဒံကဘာဝတ်တော်ကြီးရပါပါဗျာခမင်းချက်တော်မစားရဘူးလားမစားပါဗျာစားရတာကဘာဝတ်တော်ကြီးရပါပါဗျာအဲ့လိုဥပဒါဝတ်ထမလဲနေတယ်စိတ်ဖြစ်တာလည်းအဲ့လိုမနှောကံကဓမ္မယုံနေတဲ့ကာယကြီးကိုဖြစ်ရင်ဖုတ်တတ်ပါယုံနေဆရာဖြစ်လို့ရှိရတာယုံနေနှခေါင်းကဆိုရင်ခန္ဓာယုံနဲ့အဲ့ဒါကိုလောကုတ္တရာလို့ထားရတယ်အမှမနာမည်နဲ့တဏ္ဍာမထားတော့ဘူးအဲ့လိုထားမထားဘူးဆိုပြီးတော့ငြိမ်းပြီးတော့ခံစားမနေနဲ့တော့ဟောအဲ့လိုဝေဒနာမပါတဲ့ငြိမ်းတာရိပ်ရရလားမှန်ပါပါဘုရားဥပါဒံမပါဘဲနဲ့ငြိမ်းတာဟောကဝေဒနာနဲ့ငြိမ်းတာပထမဇန်ဒုတိယဇန်ဆိုပါစိတ်ကလေးငြိမ်းနေဘူးလားငြိမ်းနေပါဗျာအဲဒုက္ခဆိုတာလေဒုက္ခပဲလို့ဟောကပြောတာအဲ့ဒီဒုက္ခခေါ်တယ်ဘယ်ဝိမေယကဥပါဒံမလို့လို့ငြိမ်းနေတာကဘာခေါ်တော့အဓုပါဒံဟာဘာခေါ်တော့ဆိုဓုပါဒံဟာဘာခေါ်တော့ဆိုဣရောဒတိအဓုပါဒံလို့ဆိုမှာပါတိယုံလည်းမသိနဲ့တကယ်ကိုငြိမ်းနေအခုစိတ်ထဲကအိမ်လို့ရောက်သေးလားမရောက်ပါဘူးဗျာကဲအိမ်လို့ရောက်ရင်ဘာတော့ဘာပါဘူးဗျာအိမ်လို့မရောက်ဘာတော့ဘာပါဘူးဗျာကဲဒီထဲကငြိမ်းနေဘူးလားငြိမ်းနေပါဗျာကမ္ဘာလုံးကအိမ်နဲ့ဘာထားခဲ့ကြလဲအပြင်ဘက်မှာရွှေတုပ်ကြီးထားခဲ့တယ်ဟာကဲဒီငါပြန်မဖြစ်မဲဟာတရားတော်မနာနိုင်တော့ဘူးလက်စားကောင်ဒုက္ခကောင်အဲ့ဒါဘာရှိလို့တော့ဘူးဥပါဒါနဲ့ရှိလို့ပါဗျာအဲ့ဒီဥပါဒါနဲ့အနုပါဒါအဲ့လိုကွဲညာနဲ့မှာညာနဲ့မှာအမားနဲ့အမောင်းအမားနဲ့အမောင်းဘုရားတော်ညာဘုရားတော်ညာဘဝဟောကအိမ်ရှိရလို့စွဲလာအဲ့ဒါအမားမိစ္ဆာဒိဋ္ဌိခေါ်တယ်အမှန်ဆိုတာကသမာဓိတ္တိခေါ်တယ်အိမ်မရှိဘူးဓမ္မကြီးကအိမ်ရှိရယောက်ျားကြီးရယ်နဲ့လို့ဆွဲတန်းနေတော့ဟောအခုဆွဲတာကတော့ဘိက္ခာမရှိသေးပါဘူးတေဂာဏိဆွဲမယ်အိမ်နေတော့အဝါရည်နဲ့ဆွဲမယ်ဆိုရင်အဲ့လိုအဆွဲမရှိအောင်လို့နိမူလာအဆွဲပြုတ်ဆောစားအဆွဲပြုတ်ကဲကုတ်ရှင်နန်းတော်ကဲကုတ်ရှင်နန်းတော်ကဲကုတ်ကရှင်နန်းတော်ပြည့်တယ်အဲ့ဒါဆွဲလို့ဆွဲတယ်ဆိုတော့ဘယ်မှာဆွဲကြတော့အိမ်ပဲအဲစိတ်မှာဆွဲအဆွဲကဘာတော့ဥပဒ္ဒါပါဘုရားအာယုံပြိဇံဝဲစိတ်ကဘာတော့ဝိပါကဝဲအဲ့လိုသိလိုက်တဲ့ဟာကြတော့အစွဲမှသိတယ်စိတ်မှလည်းသိတယ်ဓမ္မကြီးတို့ကြတော့အစွဲမှလည်းမသိဘူးစိတ်မှလည်းမသိဘူးငါပဲသိတယ်ဟုတ်ကဲ့လားအခုငါရှိသေးလားမရှိပါပါဘုရားအဲ့တော့မှတက္ကရာဒိဋ္ဌိကပြုတ်တယ်အပေမလာဘူးအပေကဘယ်သူကပို့တာတော့မိစ္ဆာဒိဋ္ဌိ
ဒီကြီးကပို့တာပါဘုရားကံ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 ကိုကံကံနဲ့မဟုတ်ကာယကံဝစီကံမနောကံတပ်ပါသောတာဆိုတော့အဲဒီကံမှာအပြစ်တွေဖြစ်လို့ပို့ရတာပေါ့အပယ်လေးပါးကတော့မဟုတ်ဘူးလားမှန်ပါဗျာအဲဒီကံကအပြစ်မရှိဘဲနဲ့လို့ပို့ပို့မလို့ပို့ပါဘုရားအဲ့တော့ကိုဆိုတဲ့ဟာတွေလည်းပြန်ကြည့်ဆိုင်ဟုတ်ကမို့လားမှန်ပါဗျာအခုတော့ပြောတာတွေကဟိုနားလည်အောင်ပြောနေရတော့ပါဠိတွေပါရင်လည်းပြောတာမဟုတ်ဘူးအခုစိတ်ထဲမှာဥပါဒံမပါတဲ့စိတ်နဲ့ဥပါဒံပါတဲ့စိတ်နဲ့ပွဲရလားပွဲပါတယ်ဗျာအဲ့လိုပွဲမှာဥပါဒံပါတဲ့စိတ်ကဘာခန္ဓာတော့ဥပါဒံပါတဲ့စိတ်ကဘာခန္ဓာတော့ဥပါဒံမပါတဲ့စိတ်ကဘာခန္ဓာတော့ဥပါဒံပါတဲ့စိတ်ကဘာခန္ဓာတော့ဥပါဒံမပါတော့အဲ့ဒီသောဟာကံဖြစ်သေးလားဖြစ်ပါဗျာအဲ့ဒီသောဟာကံမဖြစ်တော့ဘာဖြစ်သွားလုံးဆိုတော့ကရိယာဖြစ်သွားတယ်ကရိယာဖြစ်သွားတော့ဟိုဝိဘက်မဖြစ်တော့အနုတ္တရာမရှိတော့ရေးမိရလားအဘိဓမ္မာဆိုတာအဲ့လိုမှအဘိဓမ္မာဟုတ်ကဲ့လားမှန်ပါဗျာဒါကိုယ်ရဲ့လွတ်တဲ့လွတ်မြောက်တဲ့အဘိဓမ္မာဟိုဟာရွတ်ပြလို့ဒီကမာကြီးကိုလွတ်မှလားမလွတ်ဘူးလားမလွတ်ပါဘူးဗျာအခုတော့ပြောတော့မလွတ်ဘူးလားလွတ်မှလားမလွတ်ပါဘူးဗျာဥပါဒံကဘာတော့ဘာဖြစ်စေသလုံးသာသနာ့ဘုရားရှင်ပါဗျာဥပါဒံမဖြစ်တော့အဲ့ဒီကံဖြစ်သေးလားဖြစ်ပါပါဗျာအဲ့ဒါကံကျော်သွားတော့မှကရိယာဖြစ်သွားတော့ဟိုမှာဝိဘက်ဖြစ်သေးလားဖြစ်ပါပါဗျာဝိဘက်မဖြစ်ရင်အနုတ္တရာဖြစ်သေးလားဖြစ်ပါပါဗျာအနုတ္တရာမဖြစ်မှဖြစ်မှစိတ်တရားဖြစ်သေးလားဖြစ်ပါပါဗျာအာရဒဒဂါကြီးပဲသွားတယ်ဘာလို့ညကြဘာလို့မှဥပါဒံနေလုတ်သေးလားလုတ်ပါပါဘုရားအဲ့လိုပါအဲ့လိုပါဥပါဒံမရှိရင်ကံရှိသေးလားကံရှိပါပါဘုရားဥပါဒံကံသွားပဲလို့တော့ကာယကံဘုရားဒါပဲနဲ့ဇောနဲ့ဆိုရင်ဘုရားကံကိုဘုရားကလို့ကံဖြစ်သွားတယ်ပြီးတော့ဆွဲလန်းတဲ့ကံကဘာကံဥပါဒံနဲ့ခန္ဓာကံမဆွဲလန်းတာဘာကံတော့ဘုရားပါဘုရားပါဘုရားအဲ့ဒီကံကမရှိဘူးဆိုရင်ဘာဖြစ်သွားတော့ကုသလာကုသလာအဲ့လိုဒါပထမဆုံးရောက်ပြောနေတာကံကဘယ်ထိအောင်သွားမှာတော့ဘုရားပါဘုရားပါဘုရားဂျမားအပြည့်ဘယ်ထိအောင်ရောက်မှာတော့ဘုရားပါဘုရားဥပါဒံဆိုတာဘုဒ္ဓဘူးရောက်ပဲလားရောက်ပါဘုရားအဲ့ဒါအဲ့ဒါဂရုစိုက်မညာဖို့ညာနဲ့ဥပါဒံမပါဘူးကုသိုလ်သာတတ်တယ်လေမညာလောကုတ္တရာရောက်သွားပြီဥပါဒံမရှိတော့ဘူးဆိုရယ်ရဲမိရသိချဲမှာသိပါဘူးခင်ဗျာသွားပြီကျွေးတွေအောင်းမရင်ဘာဖြစ်သလုံးဥပါဒံဖြစ်ပါပါခင်ဗျာကျွေးတွေအောင်းမရင်သေသေးတော့မယ်ကျွေးတွေသွားအောင်းမရင်ဘယ်သွားရောက်မလို့ဒီကြီးရဲ့နေရာရောက်မှာအဲ့ကျွတ်ခရီးတွေပါနေဖြစ်မှာပေါ့မဟုတ်ဘူးလားမှန်ပါပါဘုရားအခုကျွတ်တွေကဘယ်ကလာတော့ဥပါဒါအဲ့ဒကာကြီးတို့ဒီကျွေးရှိတော့စပားတွေလောက်တာဒကာကြီးတွေအဲ့တော့ကိုက်ဆိုင်တာအဲ့ကျွတ်ကျက်တွေကသူတို့ဟာတွေပေါ့ဒကာကြီးတွေကယူထားလို့လာပြီးတော့ကိုက်တာပေါ့ဒကာမကြီးတို့မြို့ပေါ်နေတဲ့လူကိုက်သလားမကိုက်ပါဘူးဘာလို့မကိုက်တော့ဒီနေရာဓမ္မတွေကမလုပ်တော့ဘုရားလာကြိုက်တော့ကျွတ်ကဘာရှင်လုံးကျွတ်ကဘာရှင်လုံးကျွတ်ကဘာရှင်လုံးတောင်ရမဘာရှင်လုံးအဲသူတို့ကျွေးယူခဲ့ဘူးစေသူတို့လည်းကျွတ်မဖြစ်ဘူးလားအလွန်နီးတတ်တယ်ဒီလိုပညာတရားတွေဘာရှင်နဲ့မနေလို့ကျင်ကျွတ်နဲ့ဒကမာကြီးတို့နဲ့မနေကြဘူးလားနေကြသလားသွားပြီးကျွေးတွေသွားမလုံနဲ့သူကကျွေးတွေယူထားပြီးတော့အဆိုကဘာနဲ့ကကျွေးတွေယူထားမယ်တပေါင်းလောက်ရှိတယ်ကားနဲ့တစ်ထည့်ပြည့်နေနောက်သေးသွားဘယ်နဲ့လုံလုံအဲဒီဘာနဲ့မှသွားပြီးတော့ငါကျွေးရှိတယ်ဆိုပြီးအဲဒီမှာတွန်းကြီးတယ်မှာဟောတဲ့သမင်းတွေသဘောကြီးနဲ့ထိုင်စားနေသူကဘယ်ကရောက်သွားတော့တွန်းနဲ့ရောက်လာမသိဘူးလားသိလားသိပါဗျာ
အဲ့လိုသူကြည့်ရမယ်ဥပါဒအဲ့ဒီဟဲ့အဲ့ဒီကလောကုတ္တရာနော်ဥပါဒမလောက်ဘူးဆိုရမ်းဥပါဒမလောက်ဘူးဒီလိုစိတ်ဖြစ်ဘူးရဲ့လားဒီလိုစိတ်ဖြစ်ဘူးရဲ့လားအာမေးရပါမဖြစ်ဘူးဘုရားတော်မှာဥပါဒါမလုပ်ဘူးဆိုတဲ့ဟာကပထမဆုံးနိဗ္ဗာန်ရောက်နေတယ်ဥပါဒါမလုပ်ဘူးဆိုစမ်းဥပါဒါမလုပ်ဘူးဒကမကြီးတို့ခုဗာနဲ့လာတော့ဥပါဒါနိဗ္ဗာန်ပါဘုရားမနဲ့ဘယ်လိုကသွားတော့ဥပါဒါမလုပ်ဘူးဆိုရင်ဘယ်ရောက်နေတော့နိဗ္ဗာန်ရောက်ပါဘုရားဥပါဒါမလုပ်လို့ရှိရင်ကံကဖြစ်သေးသလားဖြစ်ပါဘူးဘုရားအဲကံကိုမကြော်ဘူးလားကြော်ပါပါဘုရားကံကြော်တော့ဟောဝိပကကောဝိပက်ဖြစ်သေးလားဖြစ်ပါပါဘုရားဝိပက်မဖြစ်ရင်အနုတရဖြစ်သေးလားဖြစ်ပါပါဘုရားကဲအဲကံကိုမလွန်ဘူးလားလွန်တယ်လားလွန်ပါပါဘုရားအဲကံကြော်မှကံလွန်သွားမှအနုတရမဖြစ်တော့ဝိပက်မဖြစ်ဘူးကရိယာပဲဖြစ်သွားတယ်ကံမရှိရင်ကရိယာအခုစိတ်ထဲမှာနင်းတို့စိတ်ထဲမှာသင်ရအဖာရသင်မှုတမို့လားကံပြင်းရပါတော့ကုတော်ပြင်းရဝိပက်မဟုတ်လားအဲ့ဒီဝိပက်မှမဖြစ်ဘူးဆိုမှကရိယာဖြစ်တယ်ကာမကရိယာမပါဘူးလားပါပါဘုရားကရိယာဆိုလောကုတ္တရာမှရှင်တယ်ဟုတ်ကဲ့လားပါပါဘုရားဥပါဒာမလုပ်ဘူးဆိုစမ်းဥပါဒာမလုပ်ဘူးဥပါဒာမလုပ်တော့ဘူးဘာလို့ဘာဖြစ်သေးတော့ကံမဖြစ်ဘူးကံကိုကြောမတော်ဘူးလားကြောပါဘုရားဒါကဘာပြောနေတော့ဆိုအနုတရဆိုတာကဓမ္မကြီးတို့ကပြစ်ထုတ်ပါလည်းမရှိဘူးအကြောင်းပေါ်လာမှဖြစ်တယ်ဝိဘက်မဝိဘက်မှာကိန်းတယ်ဒီလိုသာသာကသိနေရတယ်ဒီတော့ကံရှိလို့ရှိရင်ဝိဘက်ရှိလို့ရှိရင်အနုတရရှိတယ်ကံရှိလို့ဝိပ္ပရှိရင်ဘာဖြစ်လဲသိရပါဘုရားအနုတ္တိယဆိုဘာတော့ကိလေသာကိလေသာဝဲကိလေသာနဲ့ကံနဲ့အဲ့လိုပွဲရတယ်ဥပါဒါမလုပ်ဘူးတော့ကံဖြစ်သေးလားသိရပါဘုရားကံမဖြစ်တော့ကောဝိပ္ပဖြစ်သေးလားသိရပါဘုရားဝိပ္ပရှိမှကိန်းနိုင်တဲ့အနုတ္တိယဟာဝိပ္ပမရှိဘူးဆိုတော့ဒီအနုတ္တိယကိန်းသလားသိရပါဘုရားအဲ့ဒါဘုရားရဟန္တာဖြစ်သွားတယ်ဒါကြောင့်အတော်ဆိုတာကကုံငဲတယ်တဲ့ဒီလိုကအထက်ဖို့ကြမှာကုံငဲအထက်ဖို့ကြမှာကုံမဲ့ဆိုအထက်ဖို့ပဲဟာမန်းလည်းမသိညာမန်းလည်းမသိနဲ့ဘယ်နဲ့တော့ကုံမှာလဲအခုဥပါဒံမလုပ်ဘူးဆိုရင်အဲ့ဒါတွေဖြစ်သေးလားဖြစ်ပါပါဘုရားလောကီဆိုရင်ဥပါဒံမပါဘူးလားပါသလားပါပါဘုရားလောကုတ္တရာမှာဥပါဒံပါသလားပါပါဘုရားအဲ့ကိုကိုကိုအဲ့လိုမမြင်ဘူးအဲ့လိုမပြဘူးလို့လည်းအဲ့လိုမမြင်တော့ဘူးအဲ့လိုမမြင်လာဖြစ်သွားတာပေါ့ဥပါဒံနေနဲ့ကြီးရမနေဘူးလားမနေပါဘူးဗျာဥပါဒံဘယ်မှာဖြစ်တော့စိတ်မှာဖြစ်တယ်ဒါကမြင်မှုလို့ကြားမှုလို့စိတ်မှာဖြစ်တယ်စိတ်ကဘာဝတ်တုံးမနေပါဘူးဗျာဥပါဒံကဘာဝတ်တုံးမနေပါဘူးဗျာကဲအနုတ္တိယကဘာဝတ်တုံးမနေပါဘူးဗျာဝိပက်ဖြစ်မှာအနုတ္တိယဖြစ်တယ်ပါတယ်တော့ဝိပက္ခာသိရပါဘုရားအဲဝိပက္ခာကိန်းနေဟာမျိုးပြီးတော့အိတ်ရှင်နေအလုတ္တရာဥပါဒံနေလို့တော့အိတ်ရှင်နေမအိတ်ရှင်ဘူးလားအိတ်ရှင်ပါဘူးဟိုကအိတ်ကမအိတ်ရှင်ဘူးအဲလိုပါမျိုးဒါကြောင့်မျက်စိကလောကုတ္တရာမျက်စိကလောကုတ္တရာအဲလိုဖြစ်အောင်ကြည့်ရမျက်စိရပဲလို့ကြည့်ရမလို့လောကုတ္တရာဖြစ်အောင်ကြည့်ရမယ်ဆိုတော့အရှင်းနဲ့ပဲကြည့်တယ်လူတွေမကြည့်တော့လူတွေနာမည်တွေမကြည့်တော့တဏ္ဍာနဲ့နာမည်တွေမကြည့်တော့ပညာမဖြစ်ဘူးလားပညာပါဗျာလူတွေတဏ္ဍာနဲ့ကြည့်တော့ပညာဖြစ်သေးလားမဖြစ်ပါဘူးဗျာဒါဖြစ်တော့ခဲချီဖြစ်တယ်ပညာဖြစ်ရင်ဒိဋ္ဌိပြကရာမဖြစ်ပါဘူးဗျာဒါကြောင့်မျက်စိကလောကုတ္တရာမျက်စိကလောကုတ္တရာအဲ့လိုဖြစ်အောင်ဘယ်လိုကြည့်မလို့ဆိုပိယယုတ်သတ္တယုတ်လေးမပါပိယယုတ်သတ္တယုတ်လေးမပါဣစ္ဆေသာတနာနိရောဓမာနာနိရောဓတိဣစ္ဆေသာတနာနိရောဓမာနာနိရောဓတိသက္ခုကရဏီညာနာကရဏီသက္ခုကရဏီညာနာကရဏီဘုရားဟောလည်းသင်ရှားကြည့်သည်ဘုရားဟောလည်းသင်ရှားကြည့်သည်အဲ
ဥပတ္တမာယအဘိညာယဥပတ္တမာယအဘိညာယသံဘောဓာယနိဗ္ဗာန်ာယသံဘောဓာယနိဗ္ဗာန်ာယသံဝတ္တိသံဝတ္တိအဲ့လိုပါဠိလေးရတာမှာယူပါယုံကလောကုတ္တရာယူပါယုံကလောကုတ္တရာတိယယုတ်သာတယုံဤမပါတိယယုတ်သာတယုံဤမပါအဲ့ဒါမှာအိခာဤယူပါယုံ၌ဖြစ်သွားတယ်ဧသာတဏှာထိုတဏှာဒီဥပ္ပဒ္ဒိရောဓမာနာချုပ်ယူပါယုံမှာတဏှာချုပ်သွားတယ်ရိပ်မိလားတိယယုတ်သာတယုံဆိုလောဘမှုမပါဘူးလေဒိဋ္ဌိလည်းမပါဘူးလေယူပါယုံလောကုတ္တရာယူပါယုံလောကုတ္တရာမပါဘူးလို့ဆိုဖရာယဟန္တာတို့ရဲ့ယူပါယုံကဘယ်လိုဟာတော့လောကုတ္တရာဓမ္မကြီးတို့ရဲ့ယူပါယုံကဘာယူပါတော့လောကုတ္တရာအဲဒုက္ခတစ္ဆာကဖြစ်တယ်ဘောကလောကုတ္တရာဖြစ်တော့ဒုက္ခဖြစ်သေးလားဖြစ်ပါပါဘုရားဘာဘူးလို့အနုတ္တရာမရှိဘူးအနုတ္တရာဆိုစိတ်တစားဤတစ္စာစိတ်ထဲမှာဟိုကောင်လေးကြိုက်တယ်ဆိုရင်စိတ်ကမဖြစ်ဘူးလားဖြစ်သလားဖြစ်ပါပါဤတစ္စာဆိုစိတ်တစားဤတစ္စာအာတော်လေအဲ့ဒီဟာပဲအဲ့ဒါဒီကကိုစိတ်တစားဆိုအနုတ္တရာဖြစ်နေတယ်ဝိညာဉ်မှာဝိညာဉ်မှာဝိညာဉ်ဆိုတန်တန်ပြောတာတန်တန်ဆိုရှေ့နောက်ဒီကပထမဆုံးရှင်းရှင်းပေါက်ပေါက်တန်တန်ဆိုတာရှင်းနောက်ဆိုစမ်းတန်တန်ဆိုတာရှင်းနောက်ရှင်းရှင်းပေါက်ပေါက်ရှင်းရှင်းပေါက်ပေါက်အဲ့လိုရှိရတယ်ဖယ်သွားခြင်းနဲ့ဆိုရင်အဲ့လိုရှင်းရှင်းပေါက်ပေါက်လုပ်ရတယ်သွားခြင်းနဲ့ဆိုသွားလိုက်တာပဲပြောခြင်းနဲ့ဆိုပြောပါရဲ့ရှင်းရှင်းပေါက်ပေါက်လုပ်သေးလားမလုပ်ပါဘူးခါဘူးလို့ပြောခြင်းတော့ဝိသံတမိတာကြောင့်ပါပြည့်စုံဝိသံတမိတာခါဘူးလို့လုပ်ခြင်းတော့ဘာလို့တော့တော့အဲလုတ်ချင်တယ်အဲဥပါဒံကိုမတုံးဘူးကိုစံဥပါဒံကိုမတုံးဘူးအဲ့ဒါလေးကိုပြီးခိုက်ကံဖြစ်တယ်လားကံဖြစ်ပါဘူးခင်ဗျာကံမဖြစ်လို့ရှိရင်ဘာဖြစ်သလုံးကရိယာဖြစ်ပါတယ်ခင်ဗျာအနုတ္တိယဖြစ်သေးလားဖြစ်ပါပါဘူးခင်ဗျာအဲအဲ့လိုအဲ့လိုအဲ့ဒါရွာတဲ့ပြည်တဲ့ရောက်လို့ရှိရင်အဲ့ဒါအဲ့လိုရှုဖို့ရွာတဲ့ပြည်တဲ့မှာအဲ့လိုမဖြစ်တော့ဘူးလို့ပြောအာမင်မဟုတ်ဘူးလားဟုတ်ပါပါအဲ့လိုအဲ့တော်ရအောင်ဆိုအာမင်